နှမျောတာမိဘဘုံနှမျောတာပါဗျာဒါပေမဲ့လည်းနှမျောတာတခုတည်းတော့ကြည့်လို့မရဘူးပေါ့နော်အနေထားတွေအများကြီးရှိတယ်ပြီးတော့သူတို့ရဲ့ဖြတ်တန်းတဲ့သူတို့ရဲ့ life ရဲ့ nature တွေကအတူတည်းဟာတွေရှိတယ်အဲ့ဒါရှင်းရှင်းလေးပြောမယ်ဆိုရင်တော့သူတို့ Australia မှာနေပြီးတော့ကြောင်းတက်တဲ့သူတွေဖြစ်သွားကြပြီပြီးတော့နောက်ပြီးတော့သူတို့ရဲ့တယောက်နဲ့တယောက်အခြေသူကြီးစားကြီးဖြစ်ပြီးတော့သူတို့ကတူနဲ့တူလက်ထက်ကျင်တဲ့စန္ဒရှိတယ်ဆိုတော့ကကျွန်တော်တို့ကအခုဒီခက်ကာလမတော်လေးကိုကြိုးစားမယ်အနေထားမျိုးဖြစ်တယ်နောက်တစ်ခုကသူတို့နဲ့လက်ထက်ရုံနဲ့မပြေဘူးနှစ်ဖက်မိဘတွေရဲ့တွေ့ဆုံဆွေးနွေးမှုတွေလည်းအရေးကြီးတယ်အဲကျွန်တော်တို့ရဲ့နှစ်ဖက်မိဘတွေတွေ့ဆုံဆွေးနွေးတဲ့အချိန်မှာရောပြီးတော့သူတို့ရဲ့တကယ်ဖြစ်ကျင်တဲ့စန္ဒနဲ့ရောအဲကျွန်တော်တို့နေတာဘာမှငြင်းစရာမရှိတဲ့အတွက်အခုလိုဒီဘွဲ့ကမြန်မြန်ဆန်ဆန်ဖြစ်သွားတာပါคุณน่ะပြောသလိုပါပဲကျွန်တော်တငယ်ချင်းရဲ့တမီကျွန်တော်တို့လက်ပေါ်ကြီးခဲ့တဲ့ကလေးဟိုဘာမှဟိုဘယ်လိုခေါ်မလဲစောစီစီအိမ်အောင်ပြုတ်လိုက်တာဟိုဝမ်းတာသလိုဝမ်းလည်းနေပါတယ်ဝမ်းတာတယ်ဆိုတာကတော့ဒီလိုစီစီကားကားတိုက်တိုက်ဝုန်းဝုန်းနဲ့အောင်မြင်ပြီးွားတဲ့အတွက်ဝမ်းတာတယ်ဝမ်းနေတယ်ဆိုတာကတော့19နှစ်ပဲရှိသေးတော့နည်းနည်းတော့စောတယ်လို့ထင်တယ်လေဒါပေမဲ့ဒါတွေကဘာလို့မဆိုတနေ့ရင်ဆိုင်ရမှာပါပဲစောစောစီစီရင်ဆိုင်လိုက်တော့လေသူတို့ဘဝကိုဘလို့ရုံကမယ်ဆိုတာအစောစီတိသွားတာပေါ့နော်ဒီငယ်တဲ့ကိစ္စကတော့တဖြည်းဖြည်းတည်းကြီးလာမှာပေါ့နော်အဲ့ဒါတော့သူ့အတူဖြစ်သွားပါလိမ့်မယ်ကျွန်တော်အသိစိတ်မပူဘူးပေါ့ဒါပေမဲ့တခုတော့ရှိတာကဟိုဟာပေါ့ဟိုစိတ်ပူတဲ့အပိုင်းတွေကအမျိုးမျိုးရှိတယ်လေဟုတ်လားအခုငယ်လို့လက်ထပ်ပေးလိုက်လို့စိတ်ပူတာတမျိုးရှိသလိုလက်မထပ်ပေးဘဲနဲ့သူ့ရဲ့ဟိုမှာကြီးမြင့်လာမယ့်အပိုင်းမှာဘာတွေဖြစ်မလဲဆိုတော့စိတ်ပူစရာတွေရှိတာပေါ့ဒါပေမဲ့ကျွန်တော်တို့ဗုဒ္ဓဘာသာယူဆကကျွန်တော်တို့ဒီကျောင်းနဲ့တရားပူဇော်ပါလို့ဆုံကြရတာရှိတာပေါ့အရေးကြီးတာလက်ထပ်တာလက်ထပ်တွေ့တာလည်းအရေးမကြီးချစ်တာလည်းအရေးမကြီးလက်ထပ်တာလည်းအရေးမကြီးအရေးကြီးဆုံးတစ်ချက်ကသူတို့နှစ်ယောက်အိမ်တော်တီမြဲဖို့ ਨੇ ပြပြရှင်းရှင်းဖွပွအရေးကြီးတယ်အဲ့ဒါတွေကိုတော့ကျွန်တော်တို့မိဘတွေတိုက်တွန်းပေးအောင်ပါပါဒီအိမ်တော်ဘက်မှာဘာအခက်အခဲပဲကြုံကြုံဘာလောကရံနဲ့ပဲကြုံကြုံဟိုအကောင်းလောကရံနဲ့ပဲကြုံကြုံအဆိုးလောကရံနဲ့ပဲကြုံကြုံတိတိငိငိနဲ့ဘဝကိုရင်ဆိုင်သွားနိုင်အောင်တော့သင်ပေးရမှာပေါ့နေငါ့မောင်နှံကိုပြောချင်တာကတော့ဟိုနောက်နှစ်ပေါင်း120တိုင်အောင်ပေါ့နော်ပျော်ပျော်ရွှင်ရွှင်နဲ့ပေါင်းသိမ်းရပါပန်းသိရပါစေလို့အမစတောင်းပေးပါတယ်။အဲကိကိနဲ့ဒုသာပေါ့နော်။ဇင်းနီမောင်နှံနဲ့ရောက်ကျမ်းမာချမ်းသာစွာနဲ့သာသနာတော်အကျိုးလောကီလောကုနှစ်ပြားသောအကျိုးဆောင်ရွက်နိုင်ပါစေ။ရသက်ပန်ရှိလက်တွဲမြဲကြပါစေလို့ဆုတောင်းပေးပါတယ်။သူတို့အကောင်းဆုံးရွေးချယ်နိုင်ကြမယ်ပျော်ပျော်ရွှင်နဲ့ဖြန့်တန်းနိုင်ကြပါစေသူတို့ဒီဆွညောက်ခလုံမှန်မှကင်းရှင်းကြပါစေသူတို့တရားနဲ့တရားနားလည်ပြီးတော့ပျော်ပျော်ရွှင်ရွှင်နဲ့နေထိုင်သွားတာကိုပဲကျွန်တော်တို့လည်းမြင်နေပါတယ်အမလည်းအဲ့လိုပါပဲဟိုအကောင်းတူဆိုသူ A တူပူမြဟိုအခက်ခဲမှန်သမျှကိုကြွဖြတ်နိုင်တဲ့ဒါနဲ့သမျှဖြစ်ပါစေလို့ဩထဲဦးလိုက်တဲ့ရုံးလူလူမတို့ဘဝကိုနှစ်ယောက်အတူတွဲပြီးရှောက်တဲ့လမ်းခီးမှာကျွန်တော်တို့အခက်ခဲတွေကိုစိတ်ခေါ်မှုတွေကိုကြော်လွားနိုင်ပါစေလို့ဆုတောင်းပေးပါတယ်